အခု robot operating system ကိုထည့်သွင်းပါမယ် ROS kinetic ကိုရွေးချယ်ထားပါတယ်သက်ဆိုင်ရာ Google မှာရှာလိုက်ရင်ဒီ page ကိုရောက်လာပါလိမ့်မယ်ဒီ page ကိုရောက်လာပြီဆိုလို့ရှိရင် Linux ရဲ့ repo ကိုပြင်ဖို့အတွက်ကိုကျွန်တော်တို့ software update ကိုသွားမယ်ပြီးတော့ source code ကို check မယ် other software ကို check ပါမယ်ဒါဆိုရပါပြီOkay ဒါဆိုရင်တော့ဒီမှာပါတဲ့ command တွေကရှည်လျားတဲ့အတွက်ကြောင့်ကူးပြီးတော့ပဲ copy paste ထည့်လိုက်မယ် Linux terminal ကိုဖွင့်မယ်ပြီးတော့ paste ထည့်လိုက်မယ်ဒါဆိုရင် source အသစ်ထည့်ပြီးရင် key server ထည့်မယ် key server ကိုလည်း copy ကူးလိုက်မယ်ပြီးရင် paste ချပါလိမ့်မယ် install လုပ်တဲ့အချိန်ကနည်းနည်းတော့ကြာပါလိမ့်မယ်ပြီးရင် sudo apt-get update လုပ်မယ်ပြီးရင် sudo apt-get install ROS kinetic test.foo ဆိုပြီးတော့ထည့်လိုက်ပါမယ်ကျွန်တော်တို့ PC မှာသုံးတဲ့အတွက်ကြောင့် full version ကိုထည့်လို့ရပါတယ် Raspberry Pi တို့ဘာလို့ဆိုရင်တော့3D simulation တွေမပါဘဲနဲ့တခြား version တွေထည့်ရမှာဖြစ်ပါတယ်ကျွန်တော် Windows နဲ့ကအခုမှစပြီး install လုပ်ထားတာမို့လို့ font တွေသေးနေပါသေးတယ်နောက် video တွေကြာရင်တော့ကျွန်တော်ပြန်ပြီးတော့ font size ကြီးပေးထားပါမယ်အခု update လုပ်ပြီးရင်ကျွန်တော် kinetic full ကိုကျွန်တော် install လုပ်ပါပြီinstall လုပ်ချိန်အနည်းငယ်ကြာမြင့်မှာဖြစ်ပါတယ်ဒါဆိုရင် install လုပ်လို့ပြီးပါပြီအဲ့တော့ channel လေးတွေကြာမှာသေးတယ်အဲ့တော့ ROS dependency init လုပ်ပါမယ်ပြီးရင် dependency update လုပ်ပါမယ် ROS dependency init လုပ်တဲ့အချိန်မှာ sudo command သုံးရပါမယ်ဒါပေမဲ့ ROS dependency update လုပ်တဲ့အချိန်ကျရင်တော့ sudo command ကိုမသုံးရပါဘူးဒါကိုသတိထားစေလိုပါတယ် Okay internet line ပေါ်မူတည်ပြီးကြာပါလိမ့်မယ်Okay ခုပြီးလို့ရှိရင်တော့ဒီ command လေးကိုကူးလိုက်ပါဒီကောင်တွေကတော့ terminal init လုပ်တိုင်းမှာ bash rc ထဲမှာထည့်ပေးထားတာဖြစ်ပါတယ်ကိုယ့်အကူbash rc file မှာတော့ပြင်လို့ရပါတယ်အဲ့လိုပြင်လိုက်မှ terminal ဖွင့်တိုင်းမှာ ROS ကို run လို့ရမှာပါနောက်တစ်ခုကြံပါသေးတယ် python raw install အဲ့ဒီ package ကိုကျွန်တော်တို့ install လုပ်ပါမယ်ထုံးစံတိုင်း copy ကူးပြီးတော့ထည့်လိုက်ပါတယ်ကျွန်တော် window ကအခုမှတင်တာမို့လို့ font တွေသေးနေပါသေးတယ်နောက်သင်ခန်းစာကြာမှကျွန်တော်ပြန်ပြင်ပြပါမယ်အခုဆိုရင်တော့ install လုပ်ပြီးဖြစ်တဲ့အတွက်ကြောင့် ROS ကိုစတင်အသုံးပြုလို့ရပါပြီဒါပေမဲ့တခြား package လေးတွေလိုတာရှိကောင်းရှိပါလိမ့်မယ်ဒါကတော့ program ရေးတဲ့အချိန်ကြာမှသာလိုတဲ့ package ကိုထည့်လိုက်လို့ရပါတယ်အခုတော့ robot arm တွေကိုထိန်းချုပ်ဖို့အတွက် move it package ကို install လုပ်ပြရတာဖြစ်ပါတယ်ဒါဆိုရင်တော့ installation အလုံးပြီးပါပြီနောက်သင်ခန်းစာကြမှာပဲစပြီးတော့ file စနစ်တွေ code ရေးသားပုံတွေဆက်လက်တင်သွားပါမယ်ကျေးဇူးတင်ပါတယ်